ကာကွယ်မြင့်တင်သူများကွန်ရက် HRTP ကဒီဇင်ဘာလ10ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာလူခွင့်ရင်းဤကိုကျင်းပခဲ့တာအခုဆိုရင်ဆက်ထမအချိန်မြောက်ရှိခဲ့ပြီဖြစ်ပါတယ်ကျွန်တော်ဖက်ပြောချင်တာကကျွန်တော်တို့နိုင်ငံလူနိုင်ငံသားတွေအားလုံးသူတစ်ဖြစ်အခြေခံလူတိုင်းသားတွေရဲ့ဥပဒေရဲ့အခါခွဲမဲ့တဲ့ကိစ္စလေးတစ်ခုကျွန်တော်ပြောချင်ပါတယ်တရားရုံးတွေကိုရောက်လာတဲ့အခါမှာတရားဥပဒေရဲ့အခါခွဲပြင်းမဲ့မှုမှာစိုးရိမ်စရာကောင်းလောက်တဲ့အခြေအနေမှာကျွန်တော်တို့တွေ့နေရပါတယ်ဧရာဝတီတိုင်းပုဂ္ဂလိမြို့နယ်လေးရက်ကွက်လေးလံအမှတ်လေးမှာပြုလုပ်ခဲ့တဲ့အဲ့ဒီခန်းနာကိုနနက်9နာရီကနေ17နာရီခွဲအထိအစီအစဉ်9ရက်နဲ့ကျင်းပခဲ့တာဖြစ်ပါတယ်။၃လမှာဒီဒီဆိုင်ရာလူခွင့်ရေးပညာဆောင်ရာမိဘလေးလေးခန်းနာဆက်မကျင်းရောက်လူခွင့်ရေးကာဝယ်မြင့်ရှင်လူများခွဲကအစီအစဉ်ပါတယ်။ခန်းနာဖွင့်ကြောင်းကျင်းညာအပ်ပါတယ်ခင်ဗျာ။ပြည်내နဲ့တိုင်းပေါင်းစုံကလူ့ခွင့်ရေးကာကွယ်မြင့်တင်သူများကွန်ရက်အဖွဲ့ဝင်တွေနဲ့လူ့ခွင့်ရေးပူးပေါင်းဆောင်ရွက်ခဲ့သူတွေအယောက်400ကျော်တက်ရောက်ခဲ့ပါတယ်။လူ့ခွင့်ရေးများဖြင့်ခြေခံလူ့နယ်ဖွဲ့များကိုနိုင်ငံလူနိုင်ငံသားများဖြစ်ရှိလက်ခံစစ်တုံးလာခံရန်နဲ့လူ့ကွန်ရက်ကနေအညီရပ်တည်ရှင်းနိုင်နိုင်ရန်ရည်ရွယ်၍လူ့ခွင့်ရေးအစီအစဉ်များကိုလူလူကြားဖော်ပြတောင်းဝေခဲ့သည်အဲ့ဒီအစည်းအဝေးမှာလူခွေရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပြီးတောင်းဆိုချက်၄ချက်ပါတဲ့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကြေညာချက်ကတော့လူခွေရေးအခြေခံလွတ်လပ်ခွင့်တွေရရှိဖို့အတွက်ကြိုးပမ်းခဲ့မှုတွေကြောင့်အချင်းချခံရတဲ့သူတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့ပြည်ပင်းစစ်တွေရပ်တန့်ပေးဖို့ပြည်ပမှာရောက်နေတဲ့နိုင်ငံသားတွေပြည်ပင်းကိုစိတ်ချလုံခြုံပေးကင်းစွာပြန်လာနိုင်စေဖို့နိုင်ငံသားနဲ့နိုင်ငံရေးဆိုင်ရာခွင့်ရေးစာချုပ်ကိုလက်ရှိအစိုးရအနေနဲ့လက်မှတ်ထိုးပြီးအဖွဲ့ဝင်ဖြစ်ပါဝင်ဖို့တွေကိုတောင်းဆိုထားတာဖြစ်ပါတယ်။နိုင်ငံသားတိုင်းလူ့ကောင်းတိုင်းခံနေရည်ရည်ရှိရှင်တည်းနိုင်ငံသားတိုင်းလူ့ခွင့်ရေးနဲ့လွတ်လပ်ခွင့်တွေကိုသိရှိလက်ခံစေကောင်းပါရဲ့။မြန်မာလူ့ခွင့်စည်းဝေးမှာလူ့ခွင့်ရေးမန္တန်ကြီးတည်းရဲ့ပေါ်ထွက်လာရင်စသဖြင့်ကျမတို့ရည်ရွယ်ချက်ထားရှိပါတယ်။အဲ့ဒီရည်ရွယ်ချက်တိုင်းလည်းကျမတို့စူးစမ်းလုပ်ဆောင်ပါတယ်။လုပ်ငန်းစဉ်အနေနဲ့ကတော့ကျမတို့လူ့ခွင့်ရေးဆိုင်ရာစီတရားတွေကိုအီးမျိုးစုံနဲ့ဖြန့်ဝေမြင့်တင်ပါတယ်။လူခွင့်ရေးကာကွယ်မြင့်တင်သူများကွန်ရက်ကတာဝန်ရှိသူတူဖြစ်တဲ့ဥမမောင်လေးကမြန်မာနိုင်ငံအတွင်းမှာအခုလက်ရှိလူခွင့်ရေးချိုးဖောက်ခံရမှုကိစ္စရပ်တွေနဲ့ပတ်သက်ပြီးဟောပြောဆွေးနွေးခဲ့ပါတယ်။ကျွန်တော်မြန်မာပို့ဆောင်ရအကြီးအကဲတွေတော့ပါကျွန်တော်သိချင်တာကဒီခုနအရှက်ပြည်ပြည်ရာ press release ထုတ်တယ်ဒီချင်းညာချက်တော့ဘောနော်အဲ့မှာတိုင်သာကိစ္စကိုအနောက်ရှက်ပြည်လို့ပြောတာအရင်အစိုးရလက်ထက်ကအခုစိုးရလက်ထက်ဆိုတာသိချင်ပါတယ်။ဒါမှမဟုတ်နေမြန်မာနိုင်ငံကလူခွင့်ရေးချိုးဖောက်ဒီစားနဲ့ပတ်သက်လို့ဒီဆိုရလက်ထက်မှာလားဘုဘက်ကောင်းလာလာလို့မိတယ်လို့ကျွန်တော်နားလဲပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ညူပင်ချူဖောက်မှုကိစ္စတွေနဲ့ပတ်သက်ရင်လက်ရှိအချိန်ကြီးပေါ်လေကျွန်တော်တို့ဒီဆိုရအဖြစ်မှာတော့လက်ရှိအချိန်ကြီးချူဖောက်မှုတွေလုံးဝပြည့်ပြတ်သွားတာမဟုတ်ပါဘူးဆက်လက်ရောက်နေတယ်ရှိပါတယ်ဥပမာလေးအနေနဲ့ပြောရရင်နေရာမြေကိစ္စတွေအခု40ကျော်ရောက်ပါတယ်ပြည်စစ်တာအထမစုဆောင်မှုတွေ50မှရောက်ပါတယ်တခြားတစ်ခါတော့ဆက်ရှိုးအပြုလုပ်ခေါ်တဲ့ကလေးတငယ်ရွယ်ပြောင်းနေတဲ့ကလေးတငယ်ဆက်တဲ့ကိစ္စတွေရောက်ပါတယ်တို့ဒီလိုရောက်နေတဲ့အမှုတွေကတော့လက်ရှိဒါ2021ခုနှစ်ဒီဆိုရအဖြစ်လက်ထက်မှာလို့ပြောရပါတယ်အဲ့ဒီခန်းနာမှာထူးခြားချက်အနေနဲ့ကတော့အာနာပိုင်တွေဘက်ကတစုံတရာဟန်တာနှောက်ရက်တာမျိုးမရှိခဲ့ပဲဒေတာဆောင်ကလူတော်တော်များများတက်ရောက်ခဲ့ကြပြီးလူခွင့်ရေးချိုးဖောက်ခံရမှုတွေကိုပါဝင်ဆွေးနွေးသွားခဲ့ကြတာပဲဖြစ်ပါတယ်ရှင်